ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒဒေါက်တာအရှင်စေကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း65တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းလို့အမည်ပေးပြီးတော့ဟောပြီးခဲ့တယ်မှာပြောပြီးခဲ့တာမှာကိုလည်းငယ်တုန်းကအကြောင်းလေးတွေအမှတ်ရပြန်ပေါ်တယ်ပေါ့လေနောက်ထောင်တဲ့သူတွေလည်းပဲကို့ဘဝကို့ငယ်ချောင်းလေးတွေပြန်ပေါ်มาပါပဲပြန်အမှတ်ရမှာပါငယ်ချောင်းဆိုတော့ငယ်ကအကြောင်းကိုငယ်ချောင်းလို့ခေါ်တာပေါ့ငယ်ချောင်းတွေကတော့အမျိုးမျိုးရှိတာပေါ့ဘဝမှာငယ်စဉ်ရယ်စဉ်ကာလကတွေ့ခဲ့ကြုံခဲ့ရတဲ့နေရာငယ်ချောင်းပေါ့ဒါမဲ့ငယ်ချောင်းကိုအမှတ်ရဖို့ကြာတော့မှတ်မိတာလည်းရှိတယ်မမှတ်မိတာလည်းရှိလူတိုင်းလူတိုင်းမှာဘဝငယ်တုန်းကဘဝကတွေ့ခဲ့ကြုံခဲ့ရတဲ့အကြောင်းလေးတွေရှိတယ်ငယ်ချောင်းတွေလူတိုင်းရှိတယ်ဒါမဲ့အမှတ်ရတာမရတာကြာတော့ကွာသွားတယ်တချို့ကအမှတ်ရတယ်တချို့ကအမှတ်မရဘူးကိုယ့်ဘဝကိုကိုယ်ပေါ်တီးပေါ်ဆာလို့အဲ့လိုစကားလုံးတဲ့ဆိုင်ပြီးပြီးရောဟိုလိုလိုဒီလိုလိုအလေးနဲ့မထားဘယ်လိုပဲစကားသုံးသုံးအတိပေရတော့ဒါပဲပေါ့လေဒီလိုပဲကိုယ့်ဘဝကိုပြီးပြီးရောဖြတ်တန်းပြီးအလေးနဲ့မထားပဲဖြတ်တန်းလာတဲ့သူတွေကြတော့ငယ်ချောင်းဘဝငယ်ချောင်းတွေရှိပြီမဲ့မမှတ်မိအဲဒါပဲပြီးပြီးရောအလေးမထားပဲဖြတ်တန်းလာရင်မမှတ်မိဘူးဆိုတော့တကယ်ကိုကိုယ့်ဘဝကိုအလေးထားပြီးဖြတ်တန်းလာတဲ့အခါဖြတ်တန်းလာတဲ့အခါကျတော့မှတ်မိတယ်ဟုတ်ပြီမှတ်မိတယ်ဘာတွေမှတ်မိတာလဲဆိုတော့အကုန်လုံးတော့မမှတ်မိဘူးကိုယ်အလေးထားတာကိုမှတ်မိတာကိုယ်အလေးထားတာကိုမှတ်မိတာအဖမုံတို့မနေညာကပဲဓမ္မဒုဒ္ဓမောင်မဲဒီလာပြီးတော့ကြတော့ကြတယ်ညတရားပွဲမရှိတော့ငါစကားပြောကြတဲ့အဆုံးမခံညာဟိုသားတွေလည်းပဲတယောက်စီပြောသူတို့ဘဝအကြောင်းတွေပြောပြီးငိုကြသူတို့အခြေအနေပြောသမီးတွေလည်းပြောငိုကြနောက်စုပြောကြလည်းငိုကြတာပါအန်စရာကောင်းတာကခဏိမနေ့ကပေါ့လေသားတယောက်ငိုပုံကဖမုံရဲ့သားလဲကိုဥက္ကာတို့လို့ကိုဥက္ကာဆိုတာအခုဖမုံကလက်ကလုံးတောင်ဝေးခိုင်းနေတဲ့ဓမ္မဒုဒ္ဓမောင်လေးကအကြီးတယောက်ပေါ့ကိုကတို့လို့တာကြီးတွေပါတာပါပဲတာကြီးသမီးကြီးတွေပါတာပါပဲတာကြီးသမီးကြီးဆိုတော့ဟိုလိုပြောရင်စီနီယာပေါ့စိုးရောက်တဲ့တာကြီးသမီးတွေပေါ့အသက်ကလည်း20ချော်တည်းပေါ့အစိတ်ဝန်းကျင်နေပေါ့တာလီငိုးရှာတယ်မနေ့ကဖုံးဖုံး6တော့ကို6တော့နှစ်ဖက်လုံးကိုလက်နှစ်ဖက်လက်ကိုကင်လက်နှစ်ဖက်လုံးကိုဆုပ်ကင်သူ့လက်နှစ်ဖက်နဲ့ကင်ပြီးငိုးရှာတာအရင်တော့ကဘဝကိုပြီးပြီးတော့နေခဲ့တယ်ဖုံဖုံနဲ့တွေ့တာတော့ပေါ့ပေါ့ပဲဖုံဖုံအဆုံးမနားထောင်ယုံမယ်ကောင်းအောင်ပဲနေတယ်အခုကြတော့ကိုဥက္ကာတို့ကအကိုကြီးတယောက်အနေနဲ့ဓမ္မဒုဒ္ဓမောင်မယ်ညီလေးညီမတွေကိုတွေ့ကြုံနေရတဲ့အတွေ့အကြုံမှမူတည်ပြီးအခက်အခဲတွေကိုလည်းဖြေရှင်းပေးတယ်လိုအပ်တာတွေကိုလည်းကူညီပေးတယ်ကြီးပွားအောင်လည်းလမ်းညွန်ပေးတယ်ဒါအဲ့လိုစိတ်မမွေးခဲ့မိဘူးမနေခဲ့မိဘူးအဲကြောင့်ဒါကိုဆုံးမပါဘူးဖုံဖုံရဲ့ဆုံးမပါဘူးဆိုငိုရှာတာဒီအသက်စိတ်ဝင်ခြင်းသားအဲ့ဒါနဲ့ဖုံဖုံကပြောပြတယ်ဒီလိုအသိဝင်လာရင်တော့လာနာဟုတ်တဲ့ကိုဥက္ကာတို့လိုပဲခေါ်ခိုင်းမှလှုပ်ပါဖုံဖုံရတဲ့သုံးပါဆိုတော့အစကရိယာဖုံဖုံကကိုဥက္ကာရောကိုမဥက္ကာရောဘသူဖြစ်ဖြစ်အဲ့လိုလူရွေးတာမဟုတ်ဘူးအားလုံးကိုတပြေးတည်းစိတ်ထားတာပဲသားဒါအခုလိုစိတ်ပြောင်းလာရင်ကိုကိုဓမ္မဒုရမောင်မယ်ညီတွေညီမတွေအတွက်ကိုဘာတွေလောက်ရမယ်ဆိုတော့မျက်လုံးကမြင်လာစိတ်ကရှိလာတာဒီစိတ်ရှိလာရင်မျက်လုံးကမြင်လာတယ်မှတ်မိလာတယ်လှုပ်တက်လာတယ်နားကကြားလာတယ်မှတ်မိလာတယ်လှုပ်တက်လာဒါလေးပဲဆုံးမလိုက်တာဒီလိုပဲဘဝဖြောင့်ချောင်းတစ်စိတ်တစ်စောင်းကကိုငယ်ချောင်းနေပြောတော့ကိုဖြတ်တန်းလာခဲ့တဲ့ဘဝမှာပေါ့ပြက်ပြက်ပြီးပြီးရောစိတ်မပါတာပါဟိုလိုလိုဒီလိုလိုနဲ့ဖြတ်တန်းလာတဲ့အခါဘာမှမှတ်မိမှာမဟုတ်စိတ်တက်ပေါ်မူတည်တာပေါ့စိတ်တက်ကစိတ်ဝင်တစားဖြစ်လာတဲ့ခါကျမှ
ဘယ်လောက်ရလေးဘယ်လောက်ရလေးဖြစ်ဖြစ်ဆိုတော့ကိုယ့်အဖိုးဘွားတွေလှုပ်ပေးကြတာလေကိုမှတ်မိမှာကိုယ့်အမေဖေတွေလှုပ်ပေးတာလေကိုမှတ်မိမှာကိုဦးရီအတော်တွေလှုပ်ပေးတာလေမှတ်မှာဘာကြီးမှတ်မိမှာပဲဘာကြီးပါတွေတွေလှုပ်မိတာလေမှတ်မိမှာဒါလိုပဲမှတ်မိကြတာအေးဖုံဖုံမှတ်မိတာလေးတခုပြောခြင်းနာ အဲ့ဒါကတော့ဒီຫນွေမှာဒီຫນွေမှာကျုံရတာလေးနှစ်ပတ်ရေးရရှာနေရပူအဲအပူပြားဖျားဟိုတိုင်းရင်ပြောပြောရင်တစ်မျိုးပေါ့လေအဲဆံဝင်ပြောပြောရင်တစ်မျိုးပေါ့အေးပတ်ဖျားတာပဲခေါ်မလားအပူငုတ်ဖျားတယ်ပဲခေါ်မလားအဲ့လိုတွေဖျားကြတော့ ဖုံးမအနာတကာဒကမတွေတောင်ပြောပြတယ်တို့အဖိုးတွေတို့အဖွားတွေတို့အဖေကြီးတွေတို့အမေကြီးတွေတို့ဘာကြီးတွေတို့အဘတွေတို့အချီတွေတို့အတော်တွေဟာတို့အမေတွေတို့ဖေတွေဟာဒီတပေါင်းတကူးကိုဝန်းမနူးနဲ့လို့ဆိုလိုစကားရှိဘုန်းတို့စေမစားနဲ့ဒါမဲ့ရေကခန်းလာတယ်လေနေဘူးတော့ခန္ဓာကိုယ်လည်းရေခန်းလာတယ်စီချုပ်ဝမ်းချုပ်ဖြစ်တယ် စီချုပ်ဝမ်းချုပ်ဖြစ်ရေမြမ်းမြတောက်ပေးရမယ်နည်းနည်းလေးသတိလေးလွတ်သွားတာနဲ့စီချုပ်ဝမ်းချုပ်ဖြစ်သွားရင်ဝန်းနှုတ်ရမယ်ဆိုတော့ဝန်းတပေါင်းတကူးဝန်းမနူးနဲ့လည်းပျော်သေးတယ်ဝန်းနှုတ်စီလေးစားရမယ်ဆိုရင်ဒါကကျမ်းမာရေးအရာရှေးရိုးကျမ်းမာရေးအရာအန္တရာယ်ကြီးပေါ့အဲဒါမျိုးဝန်းလဲနူးအောင်လုပ်ရမယ်ဆိုတော့ ဖမနိုအိမ်မှာဘာလုပ်လဲခုပြောရင်ရည်စရာမျိုးကြီးတော့မဟုတ်ပါဘူးပြောရမှာပေါ့တလူအဝတ်လျှော်စလုံးရှိတယ်ကျွေးစလုံးကြီးရှိတယ်အဲလင်ပန်းလောက်အရွယ်ပေါ့လေစောင်းလဲပါနဲ့ကျွေးစလုံးအဝတ်လျှော်တဲ့စလုံးဆိုအမျိုးစိတ်အဝတ်လျှော်ရင်ဖမကအဝတ်တွေအိတ်တွေထည့်သွားပြီးတော့အဲ့ဒါအဝတ်တွေပုံထည့်သွားအဲ့ဒါခါဆောင်တင်ပြီးတော့မျိုးစိတ်သွားသွားပြီးအဝတ်လျှော်လေးရှိလို့ ဝှျော်စလုံးလို့ခေါ်တာအကြီးတို့အမေတို့လျှော်ရင်လည်းဒီစလုံးကြီးယူပြီးထည့်လျှော်ကြတယ်။ဒါပေမဲ့ဒီစလုံးမဲတအိမ်လုံးနဲ့လောက်တာဆိုတော့ဟိုရေးတော့တေချာဆေးပါတယ်။ရေးတော့တေချာဆေးတယ်ဒါကြီးအဝှျော်ပြီးအကုန်ပြန်ဆေးဆက်ပြန်နဲ့ဆေး။အဖုံးမန်ဒီမှာဘာလောက်တာတုံးဆိုတော့အဖိုးဘွားတွေတင်ပေးတာဖီးမေတို့တင်ပေးတာ။အဘတို့အကြီးတို့စလုတ်ခဲ့တာအဖေတို့မေတို့စလုတ်ခဲ့တာ။နောက်ကြဖုံးဖ
ที่ตะบองตะคูยောက်ลาดาเนี่ยมะต่ายเงินกระเด้กว่าฉีนี่จี้บีลูกจี้ดิอ่ะมะจี้แม่เผียวเยเผียวอัญญามามะจี้เป็นอ่ะกวยไอ้งามะจี้เป็นกูว่ามะจี้แม่ดิอ่ะตะบองนี้มะจี้แม่ดิโอ้นอกจากมามะจี้มีตีแม่คูดาลูกมะจี้ตีแม่ไต่ดาลูกเนาะมะจี้ย่วยยาวดาลูกดิมะจี้ตีกาเวตะตะเปาะไปอ่ะไม่รู้จ้ะพุ่นน่ะมะจี้แม่ดิရှိတယ်ဒီလိုထញအတုံးကြီးတွေလေညုံညုံမဲမဲကြီးတွေထဘိုထញခေါ်အဲ့ဒါကြီးတွေသွားဝယ်အဲ့ဒီမကြီးမဲနဲ့အဲ့ဒီထញနဲ့စိန်နာတညာလုံးညာတိတ်စိန်ထားလိုက်တာဒီထဘိုထញကြီးတွေတိုင်းမဟုတ်ဘူးအဝတ်လျှော်တဲ့လက်ရိုက်ထုတ်ကြီးနဲ့ထူရသေးတာအခြေရသေးကွာကွာကွာနဲ့ထူချေထញအသေးခဲလေးတွေတော့ဖြစ်သွားတယ်အဲ့လောက်ကြမှာစိန်ရတာဟိုလိုအမုန်းဖြစ်အောင်လည်းထူလို့မရတညာလုံးစိန်မကြီးမဲကလည်းနူးเออทันเนี่ยก็เลยนูไอ้ซ่าก็เลยหลุดตัดนี่พี่พ่อๆน่ะตีนี่พี่ดิบะเนี่ยหยอดซ่าลงมั้ยดิโอ้ช่อสลุงนี้เนี่ยกั่วติเยียบะหลอกซะอีสิ่งท้ายตะคาเด้ยีโอบ่าวสิ่งย่าอะน่ะพ่อๆหนูลุกขึ้นเลยตูอ่ะคู่เผาะคู่ตอกจ้ะတော့วนมาดวงดิทันเนี่ยดัดดิมจี้แม่ดัดวนเปาะยงအဲ့လိုတညာလုံးစိန်ပြီးမှဆိုရင်တော့ကြာကြာစိန်ထားရင်ဝန်းသွားတယ်အလွန်ကြုံသွားတာမျိုးမဟုတ်ဘူးထញက်စစ်လို့မကြီးမဲ့ကောင်းရင်စားပေါ်လဲမူတည်တယ်အလွန်ကြုံမသွားအပူငိမ့်နေပေါ့ကအပူငိမ့်ုံတော့အဲ့ဒီဖြော်ရင်လုတ်တယ်ဘုံမနုအဖိုးအဖွားတွေမိဘတွေရဲ့သားသမီးပေါ့ဂယူဆိုင်ပုံဒါကြမ်းမယေရှုတော်ကကြည်ကျူတင်ကာခွေတာမြန်မာနေမြန်မာဟန်လေဟိုအင်္ဂလိပ်ဆေးလို့ပြောရင်တော့ကာကွယ်ဆေးထိုးတာပေါ့ကာကွယ်ဆေးတိုက်တာပေါ့ကာကွယ်ဆေးတောက်တာပေါ့အဲဒါလို့ပြောရမှာ
Pomono nuya di ma pulu abu sha ye le dai ne ni abu ne a mo le de bya na bya cha lai a nya ma twa yo twa yo phya twa cha ma ye ma kaung phi yo naw pi lo le be chin kai lo tok gwe phit de so pi lo da ni pyo ba so yin twe lon tok gwe phit de so pi lo ba phit de so kle di a lo ku la a sa la a pho di a phwa di a phi di a mi di a do di ba di wa lou do သူတို့ ကတော့ လူကြီး ဖြော်တာ ပေါ့ ဖုံဖုံ ကတော့ ကလေး ဆိုတော့ ထန်ညာ များများ ထဲ ဖြော်တာ ညီ ညီမ တွေ လည်း တောက် ကြတာ ပါပဲ အဲ အစာ လဲ စိတ် စီး လဲ အစာ ပြော လဲ ရ ဖြော် ရီ လဲ စိတ် စီး လဲ အစာ ပြော ရ ကျမ်းမာ ရေး ကြိုတင် စောင့် ရှောက် ကာကွယ် တာ လဲ ပြော ရ ဒါက ဘိုး စင်ဆက် ကလေးက ဒီ အချင်း ပါလာ ကြတယ် နဲ့ တူ တယ် ဖုံဖုံ တို့ ဒီ အဖိုး အဖွား ဒီ အမေ အဖေ ဒီ အတော် တွေ ဥရိ စီ ရ ရ ခဲ့ တဲ့ အမူ ကြီး ပဲ အဲ့တော့ ကျမ်းမာ ရေး ကို တအိမ် လုံး စောင့် ရှောက် တာ ဒီ အချိန် ကာလ ရောက် ရင် ဒီလို စောင့် ရှောက် ရ တယ် ဒီ အချိန် ကာလ ရောက် ရင် ဒီလို စောင့် ရှောက် ရ ဟာ ဖုံဖုံ အဲ့ဒါ လုပ် ဘူး သလား လုပ် ဘူး တယ် ဖုံဖုံ အဲ့ဒါ မှတ် မိ သလား မှတ် မိ တယ် လုပ် ဘူး တာ တော့ ဟုတ် ပါ ဘီ ဘာလို့ မှတ် မိ တာ လဲ တပည့် တော် တို့ လဲ တပည့် တော် မ တို့ လဲ ကျွန်တော် တို့ လဲ ကျမ တို့ လဲ တချို့ အလုပ် တွေ လုပ် ဘူး တယ် မ မှတ် မိ ဘူး ဘာ ကွာ တာ တုံး ဆိုတော့ သို့တော့ ကပြော ခဲ့ တယ် လी အတွေ့ အကြုံ တော့ ရှိ ပါ တယ် ငယ် ချောင်း တော့ ရှိ ပါ တယ် ဒါရီ ကိုက စိတ် ပါ လက် ပါ လုပ် ခဲ့ ရလား ဖုံဖုံ တို့ တအိမ် လုံး ကို ဒီ မကြီး မဲ့ ဖြော် ရီ တိုက် ရ တယ် ဆို တာ မကြီး မဲ့ ဖြော် ရီ စိန် ရ တယ် ဆို တာ လွယ် လွယ် ပြော ရင် တော့ အလုပ် တစ် ခု ပေါ့ အလုပ် တစ် ခု လုပ် ဖို့ ဆို တော့ ဝရိယ လို ရ တယ် အလုပ် တစ် ခု လုပ် ဖို့ ဆို တာ လုပ် တတ် ရ တယ် အဲ့ တက် ပို့ ပြီး ပြော ရင် အလုပ် တစ် ခု လုပ် ဖို့ ဆို တာ ကျွမ်း ကျင် ရ တယ် အလုပ် တစ် ခု လုပ် ဖို့ ဆို တာ စိတ် ပါ တတ် တက် ပြော လို့ ရှိ ရင် အလုပ် တစ် ခု ဒီလို လုပ် ဖြစ် ဖို့ ဆို တာ she ya ni pi lo ti cha let tat let na ja aw tin yu da no pi a lou tuk khu lou pho so da sait ba ya de so da sa ka long the ni ri ni ma ri taung me tu ri tu ma ri taung me a ku ri a ma ri taung me a pho phwa ri taung me ba lu kaung aw lou pe ma le a da ri ba ba la a lo pho mu no mat mi de mat mi de so da sait ba let ba so da sa ka long me pyo cha so paw le a ri sait ba let ba so da sa ka long ne ma ba lo tu ro kaung tat ti ri ba ni ကိုတောက်ဖို့မဟုတ်ဘူးတအိမ်လုံးတောက်ဖို့ကိုချမ်းမရဲ့အတွက်တည်းမကဘူးတအိမ်လုံးချမ်းမရဲ့အတွက်နောက်ဆုံးဘလို့ဖြစ်လာတော့ဆိုတနေ့တစ်ခါတနေ့တစ်ခါတနေ့နှစ်ခါနှစ်ခါတနေ့ကို၃ခါလောက်ဒီလိုတောက်လေးရှိဖုံဖုံကပဲစအားပြီးတော့အရင်တုန်းကတော့အမေတို့အကြီးတို့ကအဲငါသားမကြီးမဲ့ဖြော်ရဖြော်ကြအောင်ဆိုဟေ့ဟုတ်ကဲ့နောက်ကြတော့အမေနောက်ကြတော့အကြီးအမေအကြီးမကြီးမဲ့ဖြော်ရမဖြော်တော့ဘူးလားအေးဟုတ်သားပဲငါတို့မေ့နေတာတော့ကိုလုတ်ကိုကိုကိုမမေ့တော့ကိုအလုတ်ရဲ့လူကိုစိတ်ကဖြစ်သွားတာတအိမ်လုံးရဲ့ကျမ်းမာရေးဟာကိုအလုတ်တအိမ်လုံးကျမ်းမာရေးကာကွယ်စောင့်ရှောက်ဖို့ကကိုအလုတ်အဲ့လိုစိတ်ကဖြစ်သွားတာစိတ်ပါလက်ပါဆိုတဲ့ထဲမှာအဲ့ဒါတွေလည်းပါတော့တာအာမကြီးမဲ့ဖြော်ရေးဖြော်တာများဒါလေးမှတ်မိုံနဲ့ဘာထူးတုံးလို့မေးချင်မေးတာလေဒါမှတ်မိတယ်လို့ပဲသွားတိုက်ရင်လည်းပဲတော်တိုက်စင်းနဲ့တိုက်တာလည်းတတ်တတ်ရှိတယ်။ဟိုးရှေ့တုန်းကအမတ်မိသေးတဲ့ငယ်တုန်းကအိမ်ကတောင်တာတဲ့အချိန်တုန်းကမတော်တိုက်တန်ထဲမှာနောက်ကတော်တိုက်တန်အယိုးကဖန်သားအကြီးအဲ့ဒီမှာဆေးရည်တွေထည့်ရတယ်။ထိတ်ကခေါင်းလေးနဲ့စွတ်တာလေတော်တိုက်အဲ့လိုတော်တိုက်တန်သုံးခဲ့ရတာငယ်တုန်းကဘုံဘုံသုံးတန်းလေးတန်းလောက်အရွယ်တုန်းကဒီကအရေးကိုစောင့်တိုက်လိုက်အရေးလေးတွေကဟိုရှေ့ကိုတွားတာပေါ့ရိုးရိုးတွားတိုက်ဟွာတော့မဟုတ်ဘူး you you twat dai sei taw mho da bi mae lo ai lo twat dai sei ri ne ai lo khit bo twat dai tan ni wo thong bi mae lo ai ma ga mi thui ne sa ne sa li thong mong mong nyet nyet mi thui li thong mong mong nyet nyet ai da ne le twat dai de a chin lout tha de lo da ko mi yo phla be byo byo dai ye sei a ni ne byo byo o ko lout khe da le de ko a mat ta ya ne sait ba let ba wo pyan byo da ma ဒီကရန်ကျတော့စိတ်ပါလက်ပါဆိုတဲ့စကလုံးဟာလူငယ်ဖြစ်ပြီးမဲ့လူကြီးနေရာဝင်ကြည့်တယ်လူကြီးအလုပ်ကိုလူငယ်ဖြစ်ပြီးမဲ့လူကြီးနေရာကိုစိတ်ဝင်ပြီးတော့မှလောက်တာကိုစိတ်ပါလက်ပါဖြစ်လာတယ်လူကြီးတယောက်အနေနဲ့စိတ်မွေးလိုက်တော့လူကြီးမြင်သလိုမြင်လာတာလူကြီးကြည့်သလိုကြည့်လာတယ်အဲ့ဒါလေးခံစားရတယ်အဲ့ဒါလေးကိုဖုံဖုံအတွက်တော့အကျိုးတရှိရခဲ့တယ်ပေါ့အခုလူကြီးဖြစ်လာတဲ့အခါကျတော့ဒီဘောလေလူကြီးလို့ပြောမှာဗောဒီအရွယ်ဆိုတော့ဒါမဲ့ဟိုးကျေးဇူးတော်ရှင်သာနာပိုင်ဆရာတော်ကြီးတို့ကျေးဇူးတော်ရှင်ဘုံမောဆရာတော်ကြီးတို့လို့တော့ဘယ်ဟုတ်အောင်မှာ
ဒါပေမဲ့လို့အဲ့တလိုမျိုးတခါတလေကြတော့ကျေးဇူးတော်ရှင်သာသနာပိုင်ဆရာတော်ကြီးနေရာမျိုးအရွယ်မျိုးညံမျိုးပေါ့ကျေးဇူးတော်ရှင်ဗမာဆရာတော်ကြီးရဲ့အရွယ်မျိုးနေရာမျိုးညံမျိုးပေါ့ဟိုတန်သနာပိုင်ဖြစ်ချင်လို့ဥက္ကရာဆရာတော်ကြီးဖြစ်ချင်လို့အဲ့လိုပြောတော့မဟုတ်ဘူးဟိုလူကြီးနေရာကိုဝင်စားကြည့်ဟိုဗမာခေါင်းဆရာတော်ကြီးနေရာမျိုးတိတကူဆရာတော်ကြီးရဲ့နေရာမျိုးအစသည်စသည်အမြ
โอ้ดีเนี่ยยောက်ยินอะคูง้าอเมียนเนี่ยโหเนี่ยอเมียนเนี่ยไม่ตู่တော့ตาตะมี้อเมียนเนี่ยมีบะอเมียนเนี่ยไม่ตู่มีฤมิตรฤอเมียนเนี่ยอโพพ้าฤอเมียนเนี่ยไม่ตู่โหน้อซุ้มมะจี้แม่ผ่อยีผ่อได้อาคามามีบะอ่ะไข้โลลุกอ่ะได้กะลิลุกได้สိတ်อเมียนเนี่ยกูโกไดง้าหามะจี้แม่ผ่อยีผ่อจาอู้ซุซุเอ้อดะโลไตตงโลหลูจี้สိတ်ผิดได้อเมียนเนี่ยไม่ตู่တော့အဲ့ဒါလေးတော့စိတ်ကနည်းနည်းကွာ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 လာတယ်အတိလေးကအဲ့ဒီအတိလေးရလိုက်တာပါအလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဒီအရွယ်ဒီအချီနည်းနည်းလုပ်တဲ့အလုပ်ဟာသူများခိုင်းလို့လုပ်တာတဲ့ဆိုင်ခိုင်းမဲ့လူနေရာမှာရောက်ပြီးတော့မှလုပ်တဲ့စိတ်ဓာတ်ဟာအလွန်တမိုးရှိတယ်ခိုင်းစီမံနေဆိုကြတဲ့သင်ပေးခြင်းလို့လည်းရတယ်သင်ပေးခြင်းလို့လည်းရတယ်သင်ပေးခြင်းတဲ့စိတ်ကလေးလည်းပါနေတယ်အဲ့တော့ကိုကိုယ်တိုင်လှုပ်တယ်သင်ပေးခြင်းနဲ့စိတ်လဲပါတယ်ဆိုကြတဲ့ကိုယ့်လှုပ်ကိုသေချာလှုပ်ပြီပေါ့အဲအဲ့ဒါလိုမျိုးအကျင့်အဲ့ဒါလိုမျိုးအတိတရားဟာဖုံးဖုံးဘဝအတွက်ကတော့တော်တော်လေးကြီးစုများတော်တော်လေးကောင်းတော်တော်လေးတန်ဖိုးရှိတာအလုပ်တစ်ခုလုပ်မယ်ဆိုရင်ကိုစီမံကိုလှုပ်တဲ့အလုပ်တော်မှာကိုယ့်ထက်ကဆရာသမားရှိရင်ဘယ်လိုစိတ်နဲ့စီမံဘယ်လိုစိတ်နဲ့ခိုင်မလဲလို့အဲ့လိုကိုအလိုလိုဖြစ်လာတော့အဲ့လိုလိုအလိုလိုဖြစ်လာတော့စကားလေးတွေပြောလာတဲ့အခါဖယားစကားနဲ့မလွတ်အောင်ပဲပြောချင်တာပေါ့ဖယားရှင်ကိုရောမြတ်ကြီးဟောတော်မူတဲ့တရားတွေဖယားရှင်ကိုရောမြတ်ကြီးဟောတော်မူတဲ့တရားတွေဟာတကယ်အသိဉာဏ်ဖြစ်ဖို့အသိဉာဏ်နဲ့ကြီးမားတဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့ဟောတဲ့တရားစကားဒီအသိဉာဏ်လေးဆိုတာရှိလာရင်ဘုမောညာကိုချစ်တယ်ညာကိုအားကိုးတယ်ပဲပြောရမှာပေါ့လေဒီအသိဉာဏ်ဆိုတာကြီးကရှိလာရင်ဒီအသိဉာဏ်ကဒီလိုနေရာမှာဒါမြင်မိမဲ့ဓာတ်ထက်မြင်မာတဲ့နေရာမှာနေရာယူပြီးတော့မြင်မာတဲ့စိတ်နဲ့လည်းကြည့်ပေးနိုင်လူပင်ကိုစိတ်နဲ့ဒါပဲမြင်လို့ရှင်အသိဉာဏ်ကြတော့အဲ့ဒီစိတ်မြင်တာတည်းပိုးမြင်သွားအဲ့ဒါလေးတွေတော့ဘုမုံဘဝမှာအဲ့ဒီအတိလေးနဲ့အဲ့ဒါလိုအကျင့်လေးတွေတော့အကျိုးရလာတယ်။အရာရာလုပ်ပြီးဘယ်အလုပ်လုပ်လို့ကိုယ့်ကိုတူဦးကခိုင်းလို့လုပ်တဲ့အလုပ်မျိုးကိုလုပ်ရင်းနဲ့လည်းခိုင်းတဲ့လူနေရာမှာဝင်းဝင်ကြည့်မိ။သူတို့တမို့ခိုင်းတာဟုတ်။ကိုကိုတိုင်လုပ်နေရင်လည်းပဲကိုခိုင်းပြီးတော့ကိုတပားတဲ့ကိုတူဦးတဲ့ကိုပဲခိုင်းတဲ့နေရာမှာရောလုပ်တဲ့နေရာမှာရောဝင်းဝင်ကြည့်နေတယ်။အဲ့ကျတော့လုပ်တဲ့အလုပ်မှာပြင်းတာလည်းမရှိတော့ငါခိုင်းရကောင်းမလားလို့စိတ်ဆိုးစရာလည်းမရှိတော့ဘူးအဲ့တော့ကိုကိုတိုင်းခိုင်းကိုကိုတိုင်းလှုပ်ကိုကိုတိုင်းခိုင်းကိုကိုတိုင်းလှုပ်တော့ဘာကျေးဇူးများလာတော့ဆိုတော့ဒီမကြီးမဲ့ဖြော်ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျမ်းမာရေးကြိုတင်ကာကွယ်စောင့်ရှောက်သလိုအစားအသောက်အာဟာရဖြော်ရင်းနဲ့စောင့်ရှောက်သလိုလောကမှာလည်းပဲကိုကြုံရမဲ့ပတ်ဝန်းကျင်အန္တရာယ်တွေကိုလည်းကိုဟာကိုသွားရင်းလာရင်နေရင်ထိုင်ရင်အစားအသောက်အာဟာရနဲ့လူမျိုးသုံးဆောင်နေတဲ့ဟာလေးတွေနဲ့တတိထားညံလေးနဲ့တွင်းပြီးကြိုတင်ဆောင်လျှောက်တဲ့အလုပ်တွေလုပ်တတ်လာ။နောက်ပြီးတော့ကိုအလုပ်လုပ်တိုင်းလုပ်လုပ်တိုင်းဆရာသမားတွေရှိတယ်အဲ့ဒီဆရာသမားတွေအမြင်မှထည့်သုံးတယ်။ကိုခိုင်းတိုင်းခိုင်းတိုင်းကိုဆရာသမားအမြင်ကိုအမြင်နဲ့ကိုကိုပြန်ခိုင်းတယ်။ကိုပြန်ခိုင်းကိုပြန်လုပ်ကိုအလုပ်ကိုလုပ်ကိုပြန်ကိုပြန်ခိုင်းဆိုတော့ကိုတယောက်တည်းနဲ့ကိုစိတ်လည်းဖြစ်နေတယ်ကိုဆရာသမားစိတ်လည်းဖြစ်နေတယ်။အဲ့ဒီမှာတင်စိတ်ဓာတ်ကမြင့်မြတ်လာတယ်။အဲအသိဉာဏ်ရှိလာတဲ့ခေါ်တာပေါ့လေ။အဲ့ဒါလေးတော့ဘုံဘုံအဲ့ဒီမကြီးမဲ့ဖြော်ရည်ဖြော်ကိုကိုတိုင်းဖြော်ဖြော်ဖို့တတိပီးအဲ့ဒါလေးအကြောင်းပြုပြီးဒီအသည့်တွေတိုးလာခဲ့တယ်အဲ့ဒီအသည့်တရားမျိုးတွေကိုမိမိတို့နားလည်ပြီးတော့ရရှိပြီးတော့ကိုယ့်အိမ်မှာရောမကြီးမဲ့ဖြော်ရည်လုပ်လို့မရဘူးလားကျမ်းမာရေးကြိုတင်ကာကွယ်တာလည်းရတယ်ကျမ်းမာရေးလူကျမ်းမာရေးတွေမကဘူးစိတ်ကျမ်းမာရေးရောကြိုတင်ကာကွယ်လို့မရဘူးလားမိသားစုကျမ်းမာရေးရောမြို့ရွာနိုင်ငံကျမ်းမာရေးရောကျူတင်ကာကွယ်လို့ရတယ်ဆိုတော့အတိတရားလေးဝင်ပြီးတော့မိမိတို့လက်တွေ့အသုံးချသဖြင့်ကျမ်းမာရေးချို့တဲ့ယောဂအန္တရာယ်ဖြစ်တာတွေကကင်းဝေးပြီးတော့
Jama Yidi Gong, Mimido Lula Dong Dadi, Yimajedi Pizzo, Luya Kayigo, Yong Nine on Pyongyang Shong Nine, Dudo Gongli, Pija Bazi Gong Dadi.